အားသောဝဒနာရှင်ပရိသတ်များအားလုံးပဲမင်္ဂလာပါစကော့ဖိုက်တာယူတျူဘ်ချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့မှာဆိုရင်တော့ဂိုဒန်ပွိုင်းဆူရှင်ပက်ဒရီနဲ့ကာဗီရိုကိုအကောင်းဆုံးရင်ဆိုင်ပြသွားခဲ့တဲ့မူစီယာလာချီချူခန်နေရတဲ့ဆွဲတဲ့တွင်ပဲဖြစ်ပါတယ်ဂျာမနီတင်းရဲ့လူငယ်မူစီယာလာကအလက်ရှိကမ္ဘာအကောင်းဆုံးလူငယ်ကျယ်ပွင့်တစ်ဦးဖြစ်တယ်လို့စပ
ဒီနေ့ကစားသမားကအကူအတန်းပွိုင်းဆိုရှယ်မီဒီယာပက်ဒရီကာဘီရိုနဲ့ထိတ်တဲ့ရင်ဆိုင်ခဲ့ရပြီးမူဆီယာလာကပုံမှုတောက်ပါရီချေဆွမ်းမျိုးကိုပြသနိုင်ခဲ့ရလေဖြစ်ပါရဲ့ရှင် ချမ်နီတိုင်းစစ်မူဟောင်းကလင်းစမန်ကမူဆီယာလာကမူဝီရိုရဲ့အနာဂတ်မှာဒီထက်ပိုကောင်းလာနိုင်တယ်လို့မှတ်ချက်ပေးခဲ့ပြီးပိုချက်တီနိုကတော့လက်ရှိမှာသူ့ကိုလိုက်မိတဲ့လူငယ်ကစားသမားတိတ်မရှိနိုင်ဘူးလို့တုံ့တက်လိုက်တာပဲဖြစ်ပါတယ် သူနဲ့တူတွဲဖက်စီဇန်တင်ဆက်သူဖြစ်ပါဝင်ခဲ့တဲ့ကလင်းစမန်ကဂျာမနီသင်းမှာငွေရွေးနဲ့ထွေးချွန်တဲ့ကစားသမားဖြစ်လာတဲ့မူဆီယာလာကဘိုင်ယန်နဲ့အတူကြီးပြင်ခဲ့တဲ့လူငယ်ကစားသမားတယောက်ပါသူဒီထက်ပိုကောင်းလာလေဦးမယ်ဒီထက်မကကြီးထွားလာလိမ့်မယ်လို့မှတ်ချက်ပေးခဲ့ပါတယ်ဂျာမနီကဒီပွဲမှာတိမ်မပေးရခဲ့တဲ့အတွက်ကြောင့်နောက်တစ်ဆင့်တက်ဖို့မျှော်လင့်ချက်ရှိနေပါသေး